အားလုံးပဲမင်္ဂလာပါရှင်။စာရေးဆရာနေဆိုတော်ရဲ့ရှင်းနေမလေးမေဆန်ရှားနဲ့တန်လက်ကောက်ပါချံအပိုင်းတစ်ကိုတင်ဆက်ပေးလိုက်ပါရရှင်။ထုံးစံအတိုင်းဤလမ်းမကြီးဟာကားသွားလာရှုပ်ထွေးနေတယ်။ယုံချင်လှုပ်ချင်မိုးလမ်းဖြတ်ကူးသူသွားလာလှုပ်ရှားသူတို့ဟာများမများလမ်းပေးစည်းတွေရီကလည်းစိုက်ခင်းစာကားဖြူကလေးတစ်စီးဟာဤလမ်းမကြီးတိုင်မောင်းနေလာပြီးတလန်းသွားလမ်းသွယ်လေးတစ်ခုကိုချိုးဝင်လိုက်တယ်ကားမောင်းလာသူကလူကြီးလူကောင်းတို့ဖြစ်တယ်မျက်မှန်တက်ဆက်ထားပြီးဇပင်ကိုတက်တက်ရဲ့နောက်လန်ဖိထားတော့မဟာနဘူးနဲ့ခန့်ခန့်ညံ့ညာရှိလာတယ်တီကြီးတဲ့ရုပ်လက္ခဏာနဲ့အတူလေကလုံးရွှေပြူတနခါရောင်တိုက်ပုံတို့ဝစ်ဆင်ထားတော့ပူရွေပင်တင့်တယ်နေတယ်သူကအေးဆေးစွာပင်ကားကိုလမ်းသွယ်တွေကိုမောင်းလာတယ်။လမ်းသွယ်ဟာမူလာအတိုင်းဆိုရင်ကားနှစီမောင်းနေနိုင်မယ်မယ်။လမ်းမှာရှိတဲ့အိမ်တွေ၊ကုမ္ပဏီတွေကကားတွေဟာလမ်းတစ်ပတ်တစ်ချမ်းမှရပ်ထားတော့လမ်းကကားတစ်စီးသာသွားပြေးရတော့တယ်။ပြီးတော့လူသွားလူလာကလည်းရှိနေသေးတယ်။ဒါကြောင့်လူကြီးလူကောင်းမောင်းနေလာတဲ့ကားပြုတ်ကလေးဟာမြန်မြန်မောင်းလို့မရဘူး။ရှေ့ရသွားနေတဲ့ကားရဲ့နောက်ကနေတဖြည်းဖြည်းသာမောင်းရိုက်လိုက်နေရတယ်။ဖြစ်ချင်တော့ရှေ့ရသွားနေတဲ့ကားကစလွန်ကားမဟုတ်ပဲရေသံဘူးတွေတင်ဆောင်လာတဲ့ကုန်တင်ကားကြီးဖြစ်နေတယ်။ရေသံကားကဤပက်သွားနေရကနေရုတ်တရက်ထိုးရက်သွားတယ်။ကားပြူကလေးကလည်းရေသံကားနောက်ကနေချက်ချင်းဘရိတ်အုပ်ပြီးရက်လိုက်ရတယ်။လူကြီးလူကောင်းကားမောင်းသူဟာကားပေါ်ကနေနေပြီးရှေ့ကားကိုဘာဖြစ်တာလဲဆိုတဲ့အကြည့်နဲ့လှမ်းကြည့်လိုက်တယ်။ရေသံကားပေါ်ကဒရိုင်ဘာဖြစ်ဟန်တူသူဟာကားပေါ်ကနေခုန်ဆင်းပြီးကားစပ်ပုံကိုဖြန့်ကြည့်နေတယ်။အရှိရမကွာ။ကားပြူလေးပေါ်ကလူကြီးဟာစိတ်တူစွာနဲ့တောက်ခေါက်ရရွတ်တယ်။သူ့အနေနဲ့နေ့စဉ်ဤလန်းကိုဝင်နေရတယ်။မဝင်လို့လည်းမရဘူး။သူ့ရဲ့ကုမ္ပဏီခွဲလေးတစ်ခုဟာဒီလန်းထဲမှာရုံးခန်းဖွင့်ထားတယ်။သူ့ရဲ့ကုမ္ပဏီပင်မယုံကြီးဟာစိတ်ညင်ရက်ကွက်လူကုန်တိုင်းရက်ကွက်ကြီးမှာဖွင့်ထားတာမှန်ပေမဲ့လုပ်ငန်းလည်ပတ်မှုနဲ့ဖောက်သည်များအလုပ်ချင်းဆက်သွယ်နိုင်ရန်ဒီရုံးခွဲကိုဖွင့်လှစ်ထားခြင်းဖြစ်တယ်။အဲ့ဒီရုံးခွဲကိုသူကနေ့စဉ်လာနေကြ။ဒီအချင်းကပုံမှန်လုပ်ငန်းတွေကြည့်ရဆစ်ဆေးရတယ်။လိုအပ်တာတွေကိုမှာကြရတယ်။လက်မှတ်ထိုးတင်တာတွေကိုထိုးရတယ်။တွေ့ဆုံတဲ့သူတွေကိုလက်ခံတွေ့ဆုံရတယ်။အလုပ်ပြီးရင်တော့ဒီရုံးခွဲကနေပြီးကုမ္ပဏီကိုပြန်ရတယ်။အချင်းကသူ့အဖို့ရွှေသူ့အဖို့ငွေယခုတော့မလိုအပ်ဘဲအချင်းကကြန့်ကြာနေတယ်။ဒါကြောင့်သူစိတ်တူသွားရခြင်းဖြစ်တယ်။ရေသံကားဒရိုင်ဘာကကားစက်ကောင်ဟိုနိုင်ဒီနိုင်နိုင်နေစေ။တော်တော်နဲ့ပြင်ရရမယ့်ပုံမပေါ်ဘူး။ကားပြူလေးပေါ်ကလူကြီးအားကားကိုနောက်ပြန်ဆုပ်ပြီးလမ်းမကြီးတနေရာမှာကားရက်ထားပြီးလမ်းလျှောက်ပြီးမှပြန်ဝင်ရစိတ်ကူးမိတယ်။သို့သောဒီလိုလည်းမဖြစ်နိုင်ကားပြူကလေးရဲ့နောက်မှာကားတစ်စီးကထပ်၍ရက်နေပြန်တယ်။စလွန်ကားလေးနောက်မှာလည်းကားချို့ကထပ်၍ရောက်လာပြန်တယ်။နောက်ကျောင်းပြန်ဆုပ်ရမရတော့ဘူး။ရှေ့ကလည်းပိတ်နောက်ကလည်းပိတ်ဖြစ်သွားတယ်။ကားပြူကလေးရဲ့နောက်ကမိခွန်းရောင်စလွန်ပေါ်မှာကားမောင်းသူမင်းကလေးအားရှေ့ကကားပိတ်ရခြင်းအကြောင်းကိုတေချာတိပုံမရဘူးကားဟွန်းကိုတင်းကနေနှိပ်တယ်ဟွန်းတီးရနေမြေဖြစ်ပင်မဲ့သူမကစိတ်တူကလောကြီးနေတဲ့အကြောင်းကိုပြတ်တက်လိုက်ခြင်းဖြစ်တယ်ကားဖြူကလေးဘွားလူကြီးကလည်းပုံရိပ်စိတ်အိုက်သွားတယ်အဲ့ဒီအချိန်မှာလမ်းကိုဟိုဘက်ဒီဘက်ဖြတ်ပြီးဆွဲထားတယ်ဆောက်လုံနေတဲ့အဆောက်အဦးဟာ safety first ဆိုတဲ့ V9 ဆိုင်ဖို့ရှိကြီးဟာတစ်ဖက်ကကျိုးပြက်ပြီးအောက်ကိုပြုတ်ကျပြီးတန်းလန့်ဖြစ်သွားတယ်အဲ့ဒီနေရာမှာကတစ်ဖက်ကဆောက်လုံစဲဖြစ်နေပြီးလက်တလုံးရက်ထားတဲ့အဆောက်အဦးချံသူနဲ့မျက်နှာချင်းဆိုင်ကအနေရရှိလို့စီပင်သားရဖြစ်ရန်အမိထွက်လာတာကြောင့်စတင်ဖြစ်နေတဲ့အဆောက်အဦးရှိနေတယ်။ဒီအဆောက်အဦးနှစ်ခုကိုတာဝန်ယူပြန်လဲတည်ဆောက်နေတာဆောက်လုံရေးလုပ်ငန်းတစ်ခုတည်းဖြစ်ပုံရတယ်။အဆောက်အဦးနှစ်ခုကိုပေါင်းပြီး safety first ဆိုတဲ့အနေရကင်းရေးဒီပထမဆိုတဲ့သတိပေးကြော်ညာကို V9 နဲ့ချိတ်ဆွဲထားခြင်းဖြစ်တယ်။အဲ့ဒီ V9 ကတဖက်ဖြက်လက်စားအဆောက်အဦးဘက်မှချိတ်ထားတဲ့ကြိုးစားပြတ်သွားခြင်းဖြစ်တယ်။ဒါကြောင့်တန်းလန့်ဖြစ်နေတဲ့ V9 စားရဲ့တဖက်ဆိုးအစိတ်ပိုင်းမှာကားပြူကလေးရဲ့မှန်ရှိပေါ်ကျသွားတယ်။ကားပြူကလေးဘွားလူကြီးကလည်းပို့ပြီးစိတ်တူသွားတယ်။ကားပြင်းဘက်ကနေခေါင်းပြူပြီးဟေးလုပအောင်ကွာစိုင်းဘူကမှန်မော်ကြပြီးဖုံးနေပြီဘာမှမမြင်ရတော့ဘူး။အဲ့ဒီလိုအော်လိုက်တယ်။အော်သာအော်လိုက်ရတယ်။ဘသူမှဂရုမပြုဘူး။အော်သံကစူညံနေတဲ့ပဝန်းကျင်မှာမကြရတာလည်းဖြစ်နိုင်သလိုV9 နဲ့မသက်ဆိုင်သူဖြစ်လို့အာယုံဝင်စားခြင်းလည်းဖြစ်နိုင်တယ်
ဒီနေ့ဆောက်လို့ရေလုပ်ငန်းခွင်မှာကအလုပ်သမားတွေမရှိဘူးအလုပ်ခဏနားနေပုံရတယ်ပြုတ်ကြသွားတဲ့စူးစမ်နီမှာစောစောပိုင်းလူတယောက်ရှိနေပေမဲ့အဲ့ဒီလူကအဆောက်အဦရဲ့အောက်ဘက်ကိုဆင်းသွားခဲ့ပြီဖြစ်တယ်ကြံရှိနေတဲ့ဗီနိုင်းရဲ့အခြားတစ်ပတ်ဆုံးအားတက်လက်စအဆောက်အဦပေါ်မှာတော့လူမရှိဘူးဘာတော့မြန်မှုမှမရတော့ကားပြူလေးပေါ်ကလူကြီးအဖို့စိတ်တူနေတဲ့အပေါ်ထပ်ဆင့်စိတ်တူစ
ဒုက္ခပဲဟေးနောက်ကဟွန်းစုံမနေနဲ့ကွာရှေ့မှာကားပိတ်နေတာကားပြူလေးဘွားလူဟာနောက်ကိုလှည့်အောင်ရင်ကားဘွားနေတကားဖွင့်ပြီးဆင်းလိုက်တယ်အဲ့ဒီအချိန်မှာဆောက်လက်စအဆောက်အဦဘွားဆင်းလာတဲ့ပိန်ညောင်ညောင်ဝက်ချမ်းပြားလူသားကလှေကားကနေပြီးအခြားတစ်ဘက်ကိုရှောက်ထွက်သွားတယ်လူကြီးကအပေါ်မော့ကြည့်တယ်ဟေးအပေါ်မှာလူရှိလားမင်းတို့ဗီနိုင်ဆွတ်တင်အောင်ကွာအော်ပြောလိုက်တယ်သို့တော့အပေါ်ကလူရင်းလူရောင်မမြင်ရတော့ဘူးလှုပ်ရှားမှုလည်းမတွေ့ရဘူးလူမရှိတာလည်းဖြစ်နိုင်တယ်စီကံလည်းမရှိနီးလန်းလည်းမကြဆိုတာအဲ့ဒါပဲလူကြီးအဖိုးစိတ်တူစရာကြည့်သားနောက်ဆုံးမှစိတ်တူမှုတွေပေါင်းပြီးဒေါသနဲ့သူ့ရဲ့ကားပြူကလေးရှေ့ပေါ်မှာရှိတယ်တပိုင်းပြုတ်ကျတင်နေတဲ့ V9 ဆောက်ကိုဆွဲယူဖယ်ရှားလိုက်တယ်သူ့ရဲ့ဆွဲယူဖယ်ရှားလိုက်ပုံကလောကြီးနေတော့စောင့်ဆွဲလိုက်တယ်လို့ဖြစ်သွားပုံရတယ်ကျန်ရှိနေတဲ့ V9 ရဲ့အခြားတစ်ဖက်စာပေါ်မှာခြိထားတဲ့ကျိုးရဲ့အရင်ဖြစ်တဲ့ဝက်လုံးကဆွဲလိုက်တဲ့အချိန်နဲ့ပြုတ်ထွက်သွားတယ်။အဲ့ဒီဝက်လုံးကညှန်းဆင်ထားတဲ့ဝါးရီတွေကတလုံးဖြစ်တယ်။ညှန်းဆိုတာအခိုင်အခဲတုံ့နောက်ထားခြင်းဖြစ်ပါလျက်ဒီဝက်လုံးကတော့အပိတ်ကြောင့်အလွယ်တကူပြုတ်ထွက်သွားရတဲ့နည်းဝက်လုံးကခြိထားတဲ့ကျိုးပြုတ်ထွက်ပြီးအောက်က V9 ရဲ့အလေးချိန်လူကြီးရဲ့ဆွဲအားပေါင်းပြီးရမ်းထွက်သွားပြီးတော့အနားမှာရှိတဲ့ချက်လက်စအုပ်နေရာကိုသွားရိုက်တယ်။အဲ့ဒီအခါအုံညံကအုတ်ခဲတွေဟာဝေါင်းကနေပြတ်ထွက်ပြီးအောက်ကိုပြုတ်ကြကုန်တော့တယ်။အစာအူဟာဟောင်းထွက်နေပြီးချက်လက်စဖြစ်ပင်မဲ့အုံညံကဝက်လုံးနဲ့ရိုက်မိုံနဲ့ပြုတ်ကျစရာအကြောင်းစင်စင်မရှိဘူး။သို့သောစီရွေ့တင်ထားတဲ့အုတ်ခဲတွေဟာ15ငါးလုံးပြုတ်ကျသွားတာကံကြမ္မာဟုဆိုရလိမ့်မလား။ကျလာတဲ့အုတ်ခဲ15ငါးလုံးက၄တဲ့အမြင့်ကနေကျလာခြင်းဖြစ်တော့အရှင်ပြင်းလာတယ်။ V9 ကိုဆွဲပြုတ်လိုက်တဲ့ကားဖြူကလေးမောင်တို့လူကြီးဟာအပေါ်ကသူ့တည့်တည့်ကြလာတဲ့အုတ်ခဲတွေကိုရုတ်တရက်မြင်လိုက်ရတော့ရှောင်ကျင်မရတော့ဘူးမရှောင်တိန်နိုင်တော့ဘူးအုတ်ခဲတွေကသူ့ရဲ့ခေါင်းနဲ့ကိုယ်ပေါ်ကိုဆက်ခါဆက်ခါကြလာခဲ့တယ်ဟာအုတ်ခဲတွေပြုတ်ကြလာတယ်ဟေးဘေးဖယ်ကြဘေးဖယ်ကြအုတ်ခဲတွေကြလာပြီးကားပေါ်နဲ့လူပေါ်ကြသံလူကြီးရဲ့အော်သံဘေးဟာလမ်းသွားလန့်လာရတဲ့အော်သံကတပြိုင်တည်းလူလိုပေါ်ထွက်လာတယ်အဖြစ်ကစိုးလေစွာလူကြီးပေါ်ကိုစုပြုံကြလာတဲ့အုတ်ခဲတွေဟာလူကြီးရဲ့ခေါင်းနဲ့ကိုယ်ပေါ်ကိုအဆက်မပြတ်ကြလာခြင်းဖြစ်တော့လူကြီးဟာပလက်ဖောင်းပေါ်ကိုအော်ဟစ်လဲကျသွားတော့တယ်။ခေါင်းကိုအုတ်ခဲနဲ့ထုလိုက်တဲ့ပမာလူကြီးမှာဆက်ငင်ဆက်ငင်ဖြစ်နေတယ်။ဟာလုံးကြပါအောင်ဟိုမှာထိသွားပြီ။ခေါင်းကိုထိထားတာကွာ။လူတွေဝိုင်းအောင်လာတယ်။သို့တော့ဘယ်သူမှလူကြီးနောက်မကက်ရဲဘူး။ကားပြူကလေးနောက်မှာမိခိုးရောင်ပေါ်မှာရှိတဲ့မိမချောလေးကပြေးဆင်းလာပြီးကြည့်တယ်။ကြည့်ပြီးတုံတုံရီရီဖြစ်နေတယ်အမလေးသူတွေလည်းထွက်လာပြီသူသေးလိမ့်မယ်လုံးကြပါအောင်ဝိုင်းအောင်ကြည့်နေသူတွေကမိမကြီးတူအော်ရဲလူကြီးဟာဆက်ငင်ဆက်ငင်ဖြစ်နေစေလူအုပ်ကြားတဲ့ကိုမျက်မှန်တဲ့လူရဲ့တယောက်ကလည်းတိုးဝှေ့ကြည့်တယ်သူဟာအေးတမှုကိုစုတ်တန်နဲ့စုတ်ရစ်တောင်းရင်ကြည့်နေတယ်မျက်နာကအေးအေးဆေးဆေးအမူအရာကမတုံမလုံလုံးကြပါအောင်သူသေးလိမ့်မယ်စင်းုံပုံမှထင်တယ်ရဲစခန်းကိုအကြောင်းကြားရမှာကွာလူတွေကတယောက်တစ်ပါးဝိုင်းပြောနေတယ်။သို့သောဘသူမှရှေ့ထွက်မလာဘူး။ဘသူမှလူကြီးကိုဝင်ရမပွေဝင်ရမမ။ဒီတိုင်းမဲ့ထားရရဲကိုအကြောင်းကြားလိုက်ပြီးရဲတွေလာလိမ့်မယ်။မထိနဲ့မကိုင်းကြနဲ့။ရဲတွေရောက်မလာခဲ့ထိလို့ကိုင်းလို့ရွှေ့လို့မရဘူး။လူကြီးတယောက်ကဝင်လာရင်ပြောတယ်။သူကဘဟုတုတ္တရှိပုံရတယ်။ကြည်ရင်မှရှေ့တူးလာသူတွေကိုလက်နဲ့ကာထားတယ်။ဒီတိုင်းထားရင်တည်သွားလိမ့်မယ်။စင်းုံရင်ပို့ရမှာပေါ့။အတန်ကအမျိုးသမီးတူအတန်မဖြစ်ဘူးတော့ကရင်ပြဿနာတက်သွားမယ်ဆော့ဆော့ကလူကြီးရဲ့စကားအသက်ကအရေးကြီးတယ်လေအသက်ကိုအရင်ကရမှာမဟုတ်ဘူးလားရဲတွေလာတဲ့ထိဆောင်ရင်သူသေးသွားမှာပေါ့မလုံးပါနဲ့ဗျာဒါတရားဥပဒေတိုင်းလုပ်ရတာကိုသမောနဲ့ကိုလုံးလို့မရဘူးစာအုပ်ကြီးတိုင်းလုပ်မနေပါနဲ့လူအသက်ကိုစဉ်းစားရမှာပေါ့ဟာခမည်းမသိပဲမပြောနဲ့အရင်တခါတော့ခမည်းပြောသူလုံးမီလို့ကြုတ်ပြဿနာဖြစ်ဘူးပြီမိမအတန်တိတ်သွားတယ်
mà trò tới sao chứ đôi lúc gì sáng ngày phiền nề ra, ai xem biểu là đấy, nề là đấy, mi cô yàng cao mao đồng mi mà cho lia, đông đông yên yên này chỉ nề xả đấy, nhà mình này lười ga, ít ít tao mập vậy, hổ, vậy cái là bị thế này, vậy cái ông luôn miêu phiền nề đấy, lãng phí nề đấy, hê, xia vậy đang ăn trôi luôn miêu đều là quá, mà cha mi, vậy là bị là thành cha đấy, bế phe, vậy là bị, ai là chơi mà? Bà phong bò mà, mà trò sao chứ đôi lúc gì mà, nhìn thấy người ta về vậy, lâu quá mà lâu đó. Xem nó uá, lúc đó tôi mới phải sao bị quên lại đấy. Đợt uá, nấu số bây giờ bả. Ai đi lo ăn đấy. Lúc nhà nó còn nên nghe số to đấy. Xem đợt uá, lấy cho nó đấy lúc gì nào mà, một số đồ thao thản bị. Chỉ số xí xí đấy. Lúc gì ở khang hoa tuổi đấy à, bà phong bò mà. Xí xí chỉ số đấy à, khang hoa khai nhận lại đấy. À, tao mới số đó xin ông bù nhà mày, hey, cá rồi xin quá. Lưu Chiêu xí xí cái này nhà lại bị ở đấy, ở đây chơi mà, xí nhà yên đang ăn mang được à, sắc cổ nuôi nhà tòa bị mang thuật tòa đấy, mà trò đó sao biết được Lưu Chiêu, cá phiêu cái liu, chết đu này, nhà đàn u à, nhà thằng này cam nhà ấy cha mà, lúc này đây nhà ông bị suy già đấy, ở đây kha, cá phiêu cái liu nào mà nhà khai đấy, mi hồ yàng cá bò, mấy mà cho lia đã tòa bị mang thuật tòa đấy, vậy ông chỉ suy này đi rồi. A sure sure ne, bia lê tóc hòa tóa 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 Sia ji, chân lưu ý vào, kỳ sao bị đoạn bạc vậy? Ông nhớ mà rồi, Sia ji. Ok. Nhà mẹ này lưu ý gà, phong hộp dàn bây lại đi. Tại khán thức khuya ở đây mà, trong nạc lưu ý nguyên bài bì, ở mùi rưu lệ thập này, nhìn ta dọa tên yên, hàn phong này sẽ khá biểu nền tự tự ưu xì. Hàn phong cảnh thả lên nhà bên lạc gà, lẹ xìm hậu phù, ở tù phía đi. Tàn lạc gạo phía đi. Tàn mẹ lạc bông tàn mà hậu phù. A pia ma chung bì gong nơi lê chong nơi pia de. A y lê chong nia, phong ngô gai tara, a lôn chân chân lare. Ok, chân nô bê gà tàu mê chì bavi, lôn wa an yê kê mare. Boss bê gà. Ok, ku bê chân nô bê lôn lai bame. Tân lê gạo bài xe a, yon nê phong bê lại de. Nào lê de pè gù nê, phong nâng bê tìu nê de. Bi lô, phong ngô tân lê gạo nê gai nê. Wa đô la? E. Cá bà cái ngang cá nằm bè, chao cá quế, cố chao cố đông bò mà, ở thâu cố tòa yêu lại, bây giờ sôi yêu cố biến sụp mè, đá bè. Tàn lạc cá cá phong một chân bê đè. Cố khăn à bê nhau yêu nè, vật đầu cá, chân lạc tòa lạc mù xì đè. Mù biến bù bào ngá lông ở sụ cánh bì, bà lạ xa yê cá bà cái mà sao tòa nè. Tàn nè à mà, tù yê bù bào nè đè gà, nà lông lô tòa rè. Mù biến bù bào ngá, nè hẹn bò ngá nhân chân mà tà xinh thà rè. CCTV camera mà tòa bị chạy nè. Đã chát đến nhà mà rồi, vật đầu cá tui ở bò lông tôn lông ô, lạc hẳn đi lô lại bè nè. Bò lông tôn lông á, ở bò hút đã tòa bị CCTV camera mà tòa bị kẹt nè. Vật đầu cá, giờ thả rẻ cá rẻ xì áo sau tòa rè. Chắc tòa yên, cá nằm bà điều, mà tìm mà tạm nhận lông cá bị chì lại tì rè. Ở đây chơi mà, cá rẻ xì áo vũ kinh nè mong thuật tòa rè. Cá thuật tòa yên nè mà, anh nè yàng cá rẻ thả rè. Cá nằm bà cá, chào khá quê. Cô cháu cô tô. Vật đầu gà gà nà mà tòa yết đế. Gà yên nọc phải đà gà hà lìa xì đế. Nọc phải thang gò bò mà sắc cú đô trâu xì nế đế. Vật đầu gà bà nguyên chì một cháu vui bìa kê khá lại đế. Bì rò ạ thâu gù lãn yù đế. Ả tên bà lạ rè chờ bò y thê ô ạ thâu gù thê lại đế. Bì rò gà đà gà ở tà yà bê bì nì yà gà nì y xì dọa thật tòa rè. Sư yê khá mà tàn lạc cao bà chàng à, trong nước liu nhân ta xóa bùi yên, đi nhân xóa thay nề. Vật đầu tiên bị thay lại thâu cổ, tu hành lần chỉ bị, bị mang tua giả bị, u xóa biểu rồi, xem mà yên nề tu hành liu, nước liu liu xem mà chả bị, khai yêu yêu cái, để yêu được thì yên nề giả chân phết đấy, để u hà rồi vật đầu phết đấy, vật đầu số tu hà, bị nhau nhau ngập hao yêu, tu đi à tu hà, nhân mạng nề lưu yên, nhân mạng lưu yên lưu khó rồi. Tua khai yên yên. Tati yà lua, mi kuya gagli o mau bi,
ကားပြုတ်ကလေးနောက်မှာရက်နေခဲ့တယ်မင်းမချော့ကလေးဖြစ်တယ်သူမကတော့မင်းကလေးဖြစ်လို့ချောက်တဲ့ပုံရတယ်မထင်နဲ့ပြုံပြုံကလေးနဲ့နာမေးရချုံးမူရလို့ခေါ်တယ်စတူတာတူအားရေးသံကားမောင်းသူဒရိုက်ဘာဝင်းထွက်ဖြစ်တယ်မင်းတို့အောင်မြင်စွာလုံဆောင်နေကြကြလို့ချီးကျူးပါတယ်တန်လက်ကောက်ပါကျန်းထံကအတန်ထွက်လာတယ်ညကြရင်မင်းတို့ပွဲလေးတစ်ခုလုပ်ပြီးခုံပြုမယ် ဒီပွဲမှာမင်းတို့အတွက်ထိုက်တန်တဲ့လူအကောက်လည်းပေးမယ်သဘောကျရဲ့လားဟုတ်ကဲ့အားလုံးပြိုင်တူဒါပေမဲ့တခုတော့ရှိတယ်ဝတ်တော့ခမညာမင်းဆက်လိုက်ဖျက်ရလိမ့်မယ်ဒီနေ့မင်းတိုက်ပေါ်ကဆင်းလာခဲ့တဲ့ချိန်မှာမင်းတောင်းနေကြစစ်ကြက်ကိုခါချိုပြီးမင်းပြစ်ချခဲ့တယ်ဒါကိုလူအေးရတွေလို့ကောက်ယူလာခဲ့ရတယ်ဝတ်တော့ခေါင်းငုတ်သွားတယ်တို့ကဘာတခုမှတဲလုံစားမကြံစီပဲပြီးပြီးရေလောက်ရတာ
နောက်မဖြစ်ပါစေနဲ့ဒါနောက်ဆုံးသတိပေးခြင်းပဲဟုတ်ကဲ့လူဝေးပြာအဖွဲ့ရဲ့ခေါင်းဆောင်အနေနဲ့မင်းတီတီငင်ငင်လှုပ်တတ်တာကောင်းတယ်သူအေးဖို့ဆိုတာတို့လူရဲ့အဓိကချက်ပဲဟုတ်ကဲ့ချုံးမူရညီလေအိုက်တင်ကောင်းတယ်ဝင်းထုတ်လဲတာဝန်ကျေတယ်ရှေ့ဆက်မဲ့ခီးမှာအဲ့ဒီလိုပြည့်ရည်သေးတဲ့မတော်တဆဆန်ချင်းကိုဆက်ထင်းသွားရမယ်ကြားကြလားဟုတ်ကဲ့ဆရာကြီးတမိတ်သေးအောင်မှာအားလုံးတတန်နဲ့တတဝါတစ်ခုကန်တစ်ခုပေါ်တူမရဲ့ဖြစ်ချင်းလို့ဖြစ်သွားတာဘာတတ်နိုင်မှာလဲတရားနဲ့ပဲဖြေရမှာပေါ့ဆူလာတဲ့မျက်ရည်တွေကိုတွတ်တုံရင်ကြီးကြီးမားမားပြောတယ်သူမကတရားနာခြင်းတရားထိုင်ခြင်းတို့နဲ့လေ့ကျင့်ထားသူဖြစ်တယ်လျောပရိဒေဝသောကကိုတရားနဲ့ဆင်ခြင်သုံးသပ်ပြီးဖြည့်သိမ့်နေပုံရတယ်။ရှဲရီကတော့ဒါမတော်တဆမှုလို့ပဲဆုံးဖြတ်တယ်မမတ်ရှာ။တိမ်ပြာကငိုတန်နဲ့ဝင်ပြောတယ်။သူမကဖခင်ရုတ်တရက်ဆုံးပါခြင်းအတွက်အာကိုရာတောင်ကြီးပြိုလဲပြီးဖြစ်တာကြောင့်ဖြည့်မစီနိုင်အောင်ဖြစ်နေပုံရတယ်။ကိုနေတော်နဲ့မေဆန်ရှာအကြည့်ချင်းဆုံသွားတယ်။ဒီမတော်တဆကအရန်ကိုထူးဆန်းတိုက်ဆိုင်နေသလားလို့ရှားတင်နေကိုကိုရောကိုနေတော်ကခေါင်းညိတ်တယ်ထောက်ခံတဲ့သဘောဟုတ်တယ်ရှားနှုတ်ကလည်းထောက်ခံစကားထက်စစ်ပေါ်ထွက်လာတယ်ကိုနေတော်နဲ့မေဆန်ရှားတို့ဟာဖျက်လက်စအဆောက်အဦပေါ်တက်လာတယ်လောလောဆယ်မှာအဆောက်အဦဟာဖျက်နေခြင်းမရှိဘူးမတော်တဆဖြစ်တဲ့နေ့ကအတိုင်းဖြစ်တယ်နောက်ဆုံးဖျက်လက်စအထက်မှာလေးတက်ဖြစ်တယ်မေဆန်ရှားနဲ့ကိုနေတော်တို့ဟာအထက်ရဲ့လက်မဘက်အချမ်းတိုင်းဖြည်းဖြည်းလျှောက်လာပြီးတစ်ဖက်ကပြဲ့ကျသွားတဲ့ဆိုတဲ့အုတ်ဉာဏ်တွေကိုသိစားစွာကြည့်နေကြတယ်။တိုက်ကဟောင်းနေပြီမဲ့မဖြတ်ခင်ကလူနေလို့ရတဲ့အဆောက်အဦပဲ။ဒီလောက်နဲ့အုတ်တွေပြုတ်ကျစရာအကြောင်းမရှိဘူး။မေဆန်ရှားကနေရန်ကိုဆမ်းရွေကန်ကြီးထုကြည့်ပြီးမှတ်ချက်ပြုတယ်။မှန်တယ်ရှား။ပြီးတော့ safety first ဆိုတဲ့ sign board ကလမ်းကိုဟိုဘက်ဒီဘက်ဆွဲပြီးဆွဲထားတယ်ဆိုတာကလည်းသဘာဝမကျဘူး။ဖြက်လက်စဒါမှမဟုတ်ဆောက်လက်စအဆောက်ဦးမှာပဲချက်ရမှာပေါ့ဟုတ်တယ်ဟိုမှာကြည်စန်းကိုကိုဘာလဲရှာညံတွေကိုအသေးချာတုံအောင်ထားတာပါအောက်ကနေ V9 ဆွဲလိုက်ရုံနဲ့ညံကဝလုံးဟာပြုတ်ကျစရာအကြောင်းမရှိတော့ဘူးပြီးတော့အကာရဲ့နိုင်လွန်ပိုက်တွေကလည်းရှိနေတယ်ဒါဖြင့်ရှာဘယ်လိုယူစားလဲမတော်တဆမှုစစ်စစ်မဟုတ်ပဲမတော်တဆမှုဟန်ဆောင်ထားတဲ့မတော်တဆမှုလို့ထင်တယ်ဘလို့အလွန်ညံသွားတဲ့လူတယောက်ကဥပဒေကနေလွတ်အောင်ကြိုတင်ကြံစီလောက်ကြမှုလို့ပဲယူဆတယ်ကိုကိုကိုနေတော်ဟာမေဆန်ရှားကိုဖျက်နေစူးစမ်းကြည့်တယ်ထိုအကြည့်ဟာအပြုံးရည်နုနုလက်ခေါ်နေတယ်ရှားတွေတိတ်နေနေပြီထင်တယ်ထူးထူးဆန်းဆန်းဖြစ်သွားရတာကိုကိုကိုလက်ခံပါတယ်ဒါပေမဲ့လောက်ကြမှုလို့ပဲယူဆတာတော့ရှားအစွဲလန်းကြည့်တာများလားအဲ့ဒီလိုကိုကိုပြောမယ်ဆိုရင်လည်းပြောနိုင်ပါတယ်ထို့တူပဲရှားကလည်းရှားတွင်းနဲ့ရှားအဲ့ဒီလိုယူဆကြတယ်ရဲရီယာဒီနေရာကိုစစ်ဆေးပြီးသွားပြီပဲရှားရဲ့မှန်ပါတယ်အဖြစ်ပြက်ကတော့လုံးဝမတော်တဆမှုပုံစံပါပဲဒါကြောင့်ရဲရီယာဒီလိုယူဆတာဖြစ်နိုင်တယ်ဒါပေမဲ့မေဆန်ရှားရဲ့စကားကရက်သွားတယ်ကိုနေတော်ကသိကျင်ဆုံးတယ်ဒါပေမဲ့ဘာဖြစ်လဲအဲ့ဒီလိုလှမ်းပြီးတော့မေဆန်ရှားကတွေးတွေးဆဆနဲ့တည်ဆုံးသူဦးကြီးမြင့်ဟာရှားရဲ့တော့ကြီးကြီးမြတ်ရဲ့ခင်မွန်းဖြစ်နေတယ်။အောင်မြင်နေတဲ့စီးပွားရေးလုပ်ငန်းရှင်ဖြစ်တယ်။ဒါပေမဲ့ဦးလေးဦးချင်းမြင့်အောင်မြင်လာတာတမဟုတ်ချင်းဆိုတော့တခုခုတွေးစရာဖြစ်နေခဲ့တယ်။
Saint Dodo Drema, Bazardla Amyangera le. Nogani Pamodu Shini Lula. Ubrinem Lokinarimia Lokelula, Drizyamiazibe. The Longe, Pinions are Biore. Aranyas Yamashibao. Kunidoa, the boat to Jansure. Miss Sanshaga, the Pama Salasao, Lanzie. Uli Ujimio. Shali Layadla, Imadan Lua do they do pide. Too long and real. ตุ๊ซินิผิดเดจิจิเมียกะแลอกงเซมติอูดาใบเมช้าเทมารออุบรีเนมลุกเกนาออูลีอูจิเมมลุกพูยูยูชิชิเมเอนอกกะปันโบตูกะรอชิไหนเนเปียวยายเอมีมะพอเรนอกกะตะเทจิตอูชิไหนเนกูกูติบาเรลิตะชูอะอะยังชันตานิซาใบเมลูติมะคันจาบูเลฮุบบาเรอูลีอูจิเมฮาไอรีโลปกโกตูอูเยนอกกันเน အချင်းတူတူတွင်မှာစီးပွားအောင်မြင်လာတာပဲဒါကြောင့်ဦးလေးဦးချင်းမြင့်မှာစီးပွားပြန်ဘက်တွေဘက်ကဖြစ်စေနောက်ကပန်ပိုးသူတွေရဲ့ဆွေမျိုးတွေဘက်ကဖြစ်စေမလို့လားမှုတွေရှိနေခဲ့လိမ့်မယ်အဲ့ဒါတော့ဖြစ်နိုင်တယ်ရှားနဲ့တခြင်းစကားပြောစဉ်ကဦးလေးဦးချင်းမြင့်ကပြောပူတာကတော့နေနေတော့ကလေတိုက်တာမသိဘူးမြင့်လာမှလေတိုက်တာသိရတယ်အတိုက်ခံရတာမှတတ်တတ်ခါပဲတဲ့အဲ့ဒါကိုရှားကလောကနဲ့သဘောပြော
Kau baca ye, siapa sih dia mata zaman itu tanda ya sih? Sungguh jinai itu mian sungguh jira bo. Mata orang sama pikir deh, daya ni nama sih deh, ni tanda dia umi mian sungguh jira ka. Mian tu apa? Mata orang sama lo, temen lakukan tajar atau dia deh. Tuh do, aku suka hari deh ma, senja si hariu, mesti saya ada di bumi deh. Ayo ngah dari tanda lau sih, safety first sih deh bina ngah. Pian ni deh sah umat ku, sah ni deh sah umat ku lo ten deh. ไปลงอ่ะแล้วผิวพี่จังเชิงเลยมันไม่ตีวแต่อุ้ยเอสก้าพี่นี่เลยสาวอ่ะพี่นี่ลงอ่ะรอลูกทมารีพี่อะไรก้าในยานุติพี่ใครที่เรศูเบ้น่าจะอุ้ยเอ๋พี่ชุดอะไรก้ารอตัวโตจังจังพ่อแม่ดีลูกกันสู้ลูกบ่ยาไปลูกลูกบีโอเคหรือพี่จังมันดูลูกกูไม่ยาบ่าวแต่เกี่ยวกับใจสั่งจีเบียยาช่วงน้องมีอยู่จมูกยานาจะอุ้ยเอ๋ไม่ใช่ไม่เอ๋เว็บมู ที่เกี่ยวกับเนี่ยพัตตาโลตาวิวซีซีก็ยาร์เจ้าอุทิลิงาไม่เซนชาเย่ไม่สวยพี่ดามูไม่เซนชาก็ตัวอย่างตัวส่งเนี่ยค่ะมาถึงอาเซียมาตรวจสอบมุดคู่โลจะนอนเล่นตรงต่อไปเลยถ้าเป็นแม่พามาเต้นลงซ้ำไม่ยาวดีรอมาตรวจสอบมุดเลยอ่ะมูไปยามาเว้ยเจ้าอุทิลิงเอ็มเย่ไม่เซนชายังแข็งจังโอเวอร์ไลท์ด้อ แล้วมาปลาอะไรซาบูลูเลียหัวไหลลาบีตอนมีเซนชาซาขมยาอาจารย์พิวเร่มีเซนชาก็เล็บีสาวอยู่ปีรอเจสุดินยาวเปล่าไหลเด้สายปอมาก็คุมจูดานเลยสาวใหญ่ในท่าเร่มีเซนชาเอาเล็บมือท่าเร่ปูดูเลยสามมาเปล่าประตูปูไหลตาเร่เลยสาวเล่คุมจูดานเนี่ยใหญ่ท่ารอเลยยี่ก้าข้ามันจีโลไม่ยาวตัวดอซาไรเลยสาวจีรอ เอ็นซีสาเรกันนี่ตั้งเส้นปูไหลเจ็บที่จังตัวยาเร่ปูไหลเดียก้าลงเกลี่ยเนี่ยก้าสาเอกูชาบีสบายว่ามาทานบีบเจ็บเส้นเย่สิเทมาสาสิวยาวนี่เร่มีมีเท้าถูกถ้าสาปูดูไม่ใช่เนี่ยไม่สวยเลยอ่ะมูเดียร์ยาโรเชียนพันยาคาปูเร่ปูเกลาโลไม่มีเปียกเปียกมาตะขาพี่เด้อ่ะคู่สาก้าเนี่ยสามหอบูเชียงงอาพี่บาลีเอ่สาดันเป็นดันปูยาเจงอ่ะ อ่ะเป็นจังกิสานีอ่ะมุกิสานสุนุตัยเมนเจนละอ่ะมุกิสานสุยลูกคนไรลายอ่ะไหมสานเนี่ยตัยเมนลูไม่ยากไหนมั้งอ่ะเลี้ยงมาทางบีอ่ะจุ่มปากกาสานลุสยันจีบีสานอีกูพาวไลเดอ่ะจุ่มยาทัวร์ลาลาก้ายี่ท่าเรศสามหอบูสานเอาตัวเทียพี่บีปูไลเดอสานเวทีเวพี่นี่เราตุยอะไรปีรอสานยามาลูมหอบูอิงลีปาดานเนี่ยยังในท่าเรวิทูทบูจุ่มปากกาสานยันนารีพี่เด แต่เมื่อนานเราไม่เข้าด้อสายสิ่งนั้นไม่แน่วุ้นนั้นไม่เอามาตัวยาวสามยันนาจะเสียดายงูที่ชาวสวนเพื่อนได้จิ้มชิดเอาตัวยาเร่อริสายว่ากันเลยบีแต่ชาวบ้านมาเปล่าแต่คู่หูเราทุ่งเส้นนี่บีไม่เส้นชาปูที่จิ้มเสียกับปูบีจิ้มมาลาเร่ไปรู้ว่าเจ้าเจ้าอีวุ้นตัวสายว่าจะไปที่สาวปูยาเร่แต่ชาวที่ส่งเดียมาป่าเบ้
为土三月半有保证啊，不如预约这片么嘞？不土啊，咱们保证那么偏难么？没三下啊，三一年对俺三月过，啊地产里来几手笔，三月把张瑶拍来的。三八为土嘛，八的是蓝色管的，是个标的哦。没三下拍人，把他变急了。蓝啊，路多路来小腿里的，干娘路面个蓝晶晶嘛。我的好啊，手上多拉留下来也是的。妹妹长得妹妹，多拉那件皮罗，但我的我啊，慢慢听皮脚多加的。谢谢我们继续，谢谢别别给么看。大家一两个里，内心内啥都为没关皮的。皮钱呢，俺们他们为人他的，两个里生产不完六条个，两个偏贵人上山里的钱。带的贵人，俺们带的贵人无人大个，搬我东里龙啊，就这些阿哥皮加拉的。出班屋里啊，两片姑娘眼里的六级包，单单慢慢加大嘞。啊，片片个没听没配呀。新疆包啊，六级啊，三眼呢，啊再出大嘞。六级也刚包啊，对了哇，新疆包嘛是新嘞。六个娘玩用哪家个？我头把张牙个，一面大片的，没找着啥片木的可交。三月过差别没三下，身上跟乌鸦肉嘞。三一下没好点没三下谈我，英格兰维土的包爷，阿白啥的苦，阿白长不得你，一月间你都你，你都不得你，维土我拍摄前的一月间搞了好还没丢，阿长没喜欢呢，不进来没偏爱么？没三下那个，不留得三年的嘞，没找着啥的苦，嗯，兄弟，高年我拿来对账，那干的阿门内单，英格兰出多嘞？高年嘛，不跟你撇大嘞，现在嘛，输跟你看啥来呀嘞？现在的苦啊，没生啥也对哦，有钱不能多自己留天下嘞，没多的啥么？阿爸妈就嫁到半屋娘家，如今的屋得手，他屋里屋前面有姻缘哪啦？爸讲屋里屋前面一片嘞，唯独把张亚柔啊带上杜妮的亚来嘞，这妹妹杜妮带上到张亚柔，不来亲密了。巴掌不然嘞，不都不然嘞。老太子，咱女拿套金子的时候 ，subscribe 六条不？没完的呢，接受这马来西亚。